မင်္ဂလာပါခင်ဗျာကိုအောင်ဘရောမန်ကျူတူပါတယ်ခင်ဗျာအကျွန်တော်ဒီနေ့တင်ပေးမှာတော့ကျွန်တော်တို့ဖုန်းပြောနေစဉ်အင်တာနက်အသုံးပြုလို့ရအောင်ပေါ့ခင်ဗျာလုံနည်းလေးကိုကျန်တဲ့ကျွန်တော်ပြန်လည်းမျှဝေပေးမှာဖြစ်ပါတယ်ခင်ဗျာအကျွန်တော်နမူနာပြပြောရရင်ကျွန်တော်တို့ဂိမ်းဆော့နေစဉ်မှာပေါ့ခင်ဗျာဒါမှမဟုတ်အော်ဖေးဘွတ် YouTube တို့အသုံးပြုစဉ်အသုံးပြုနေစဉ်မှာပေါ့ခင်ဗျာဖုန်းဝင်လာတယ်ကျွန်တော်တို့ဖုန်းကိုကင်ပြီးတော့ line ပြတ်မတော်ပဲပေါ့ခင်ဗျာဆက်ပြီးတော့သုံးလို့ရအောင်လုံနည်းလေးကိုကျွန်တော်ပြန်လည်းမျှဝေပေးမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီနေ့တင်ပေးမှာတော့ကျွန်တော်တို့ဖုန်းပြောနေစဉ်ပေါ့ခင်ဗျာဖုန်းပြောနေစဉ်အင်တာနက်အသုံးပြုလို့ရအောင်လုံနည်းလေးကိုကျွန်တော်ပြန်လည်းမျှဝေပေးမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့အဲ့လိုလုပ်ဖို့ဆိုရင်ကျွန်တော်တို့ပထမဆုံးအနေနဲ့ဒီမှာပေါ့ခင်ဗျာဖ
ma apwa di ma asat kle 30 ko de che nei le pa ma eh jino lo di ni a li o de che nei le pa ma na pi yin no jino lo di ma paw khmyar a di de ya jino lo di ma setting so a li o de che nei le pa ma khmyar di setting li o de che nei le pa ma eh jino lo setting li o de che nei le pa ma khmyar အဲကျွန်တော်တို့အဲ့လို setting လေးကိုနှိပ်ပြီးရင်တော့ကျွန်တော်တို့ဒီမှာပေါ့ခင်ဗျာအဲဒီကောင်လေးကိုတစ်ချက်နှိပ်လိုက်ပါခင်ဗျာဒီမှာအောက်ဆုံးမှာရှိတဲ့အဲ scene info and setting ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါမယ်ခင်ဗျာအဲဒီအောက်ဆုံးဟန်ကောင်လေးကိုဒီပေါ့ခင်ဗျာ scene info and setting ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါမယ်အဲကျွန်တော်တို့ဒီဘက်ရောက်သွားပြီဆိုရင်တော့ဒီမှာပေါ့ခင်ဗျာဒီကောင်လေးကိုတစ်ချက်နှိပ်လိုက်ပါမယ်ခင်ဗျာဒီမှာကျွန်တော်တို့ဒီမှာ mode setting ပေါ့ခင်ဗျာအမိုးဆက်တင်ဆိုတာလေးကိုတစ်ချက်ထပ်နှိပ်လိုက်ပါမယ်ခင်ဗျာဒီမှာမိုးဆက်တင်ဆိုတာလေးကိုကျွန်တော်တို့ထပ်နှိပ်လိုက်ပါမယ်အဲဒါဆိုရင်တော့ကြောက်ပါဘူးခင်ဗျာဒါပါဆိုရင်တော့ကျွန်တော်တို့ဒီမှာပေါ့ခင်ဗျာအဲဒီအပေါ်ဆုံးမှာရှိတဲ့ဒီခလုတ်ကလေးကိုဖွင့်ပေးလိုက်အောင်ပါခင်ဗျာ use mobile data during call ပေါ့ခင်ဗျာကျွန်တော်တို့ဖုန်းပြောနေစဉ် internet အသုံးပြုမယ်ပေါ့ခင်ဗျာကျွန်တော်တို့ဒါကြောင့်မလို့အဲတကယ်လို့ကျွန်တော်တို့ဖုန်းပြောနေစဉ် internet အသုံးပြုမယ်ဆိုရင်ကျွန်တော်တို့ဒီခလုတ်ကလေးကိုဖွင့်ပေးလိုက်ရပါပြီခင်ဗျာအဲဒါဆိုရင်တော့ကျွန်တော်တို့ဖုန်းပြောနေစဉ် internet အသုံးပြုလို့ရပါပြီခင်ဗျာကျွန်တော်တို့တချို့ဖုန်းတွေကြဒီဖုန်း setting နဲ့မှမရှိဘူးပေါ့ခင်ဗျာကျွန်တော်တို့ဒီဖုန်းပုံနဲ့ဒီဖုန်းနဲ့ setting နဲ့မှမရှိတတ်ပါဘူးခင်ဗျာမရှိရင်ကျွန်တော်တို့ဒီ setting ကိုတောင်းအောင်ခင်ဗျာကျွန်တော်တို့ဒီမှာပေါ့ခင်ဗျာအ main setting ကိုတောင်းအောင်ခင်ဗျာဒီ setting နဲ့ကိုတောင်းပါမယ်ကျွန်တော်တို့ဒီ setting နဲ့ကိုတောင်းအောင်ပေါ့ခင်ဗျာတောင်းပြီးရင်ကျွန်တော်တို့ဒီမှာပေါ့ခင်ဗျာအဒီ setting နဲ့မှကျွန်တော်တို့ mobile network ဆိုတဲ့လိုတစ်ချက်နှိပ်လိုက်ပါမယ်ခင်ဗျာအဲကျွန်တော်တို့ဒီကောင်လေးကိုတစ်ချက်နှိပ်လိုက်ပါမယ်မိုဘိုင်းနှဝပေါ့ခင်ဗျာဒီမိုဘိုင်းနှဝဆိုရလို့တစ်ချက်နှိပ်လိုက်ပါမယ်ခင်ဗျာနှိပ်ပြီးတော့ကျွန်တော်တို့ဒီမှာပေါ့ခင်ဗျာအာဒီထက်ကကျွန်တော်တို့ mode setting ဝင်တစ်ချက်ထပ်နှိပ်အောင်ပေါ့ခင်ဗျာဒီမှာ mode setting ဆိုရလို့တစ်ချက်ထပ်နှိပ်လိုက်ပါအောင်ခင်ဗျာအဲဒီမှာ mode setting ဆိုရလို့တစ်ချက်ထပ်နှိပ်လိုက်ပါမယ်နှိပ်ပြီးတော့ကျွန်တော်တို့ဒီအပေါ်ဆုံးမှာရှိတဲ့ပေါ့ခင်ဗျာအာဒီအပေါ်ဆုံးမှာရှိတဲ့ဒီမှာအာ use mobile data and during call ဆိုရလေးပေါ့ခင်ဗျာဒီ cloud ကလေးကိုပိတ်နေရင်ကျွန်တော်ဖွင့်ပေးရမှာဖြစ်ပါတယ်ခင်ဗျာဒီ cloud ကလေးကျွန်တော်ကခုနဖွင့်ခဲ့လို့ဒါဖွင့်ပြီးသားလေးဖြစ်နေတာပေါ့ခင်ဗျာတကယ်လို့ဒီ cloud ကလေးကဒီမှာပိတ်နေရင်ကျွန်တော်တို့ဒီ cloud ကလေးဖွင့်ပေးလိုက်ပေါ့ခင်ဗျာအဲဒါဆိုရင်တော့ရပါပြီခင်ဗျာဒါဆိုရင်တော့ကျွန်တော်တို့ဖုန်းပြောနေစဉ်ပေါ့ခင်ဗျာ internet အသုံးပြုလို့ရပါပြီခင်ဗျာကျွန်တော်တို့ game ဆော့တဲ့လူဆိုလဲဖုန်းပြောနေရင် game နေဆော့လို့ရပြီပေါ့ခင်ဗျာ social သုံးတဲ့လူဆိုလဲကျွန်တော်တို့ gameinternet ဖုန်းပြောနေရင်ပေါ့ခင်ဗျာကြိုက်တဲ့ social ကို internet အသုံးပြုလို့ရပါပြီခင်ဗျာတော့ဆိုကျွန်တော်ရဲ့ချစ်မိတ်ဆွေတွေအားလုံးအဆင်ပြေကြမယ်လို့ထင်ပါတယ်ခင်ဗျာအားလုံးရှင်လန်းချမ်းမြေကြပါစေခင်ဗျာ